နိုင်ငံတကာနိုင်ငံရေးရှိဖွံ့ဖြိုးတိုးတက်ဖို့အဲ့ဒီနိုင်ငံမှာရှိတဲ့လူစွမ်းအားအရင်းအမြစ်တွေပညာတတ်တွေဖြစ်ဖို့လိုပြီးဒီလိုအရေးကြီးတဲ့ပညာရေးကဏ္ဍမှာအစိုးရကပြည်စုံလုံလောက်တဲ့ယင်းနှိမ့်မြုပ်နှံမှုတွေနဲ့အတူစီမံခန့်ခွဲမှုကောင်းတွေလှုပ်ဆောင်မှုလိုအပ်တယ်လို့လေ့လာသူတွေနဲ့ပညာရေးအတိုင်းဝိုင်းကအကြံပြုကြပါတယ်ပြီးခဲ့တဲ့အစိုးရလက်ထက်နဲ့လက်ရှိအစိုးရနှစ်ရက်လုံးမှာပညာရေးကဏ္ဍနဲ့ပတ်သက်လို့အပြောင်းလဲကောင်းတွေမရှိပဲအချိန်ကုန်ခဲ့တာကြောင့်လာမယ့်အစိုးရတဲ့လက်ထက်မှာပညာရေးကဏ္ဍအတွက်လိုအပ်တဲ့ပြောင်းလဲမှုတွေစတင်သင့်ပြီလို့ဦးဝေစာကြည့်တိုင်းနဲ့ပညာဌာနကျောင်းတည်ထောင်သူကိုမင်းသွေးတစ်ကပြောပါတယ်ဒီစီအစိုးရလက်ထက်ကော NLD အစိုးရလက်ထက်မှာရောပညာရေးကဏ္ဍတည်ထက်တာပြည်ရင်ကောင်းလည်းမရှိဘူး။ဥဒိစိအစိုးရလက်ထက်ကတော့ပညာရေးရနှခုစစ်စိုးရကစပြောင်းလာတာကဖြစ်တဲ့အတွက်လုံးဝလက်မကြည့်ပဲပြစ်ထားခံရတဲ့သဘောမျိုးကျုံရတယ်။အခုဒီ NLD အစိုးရလက်ထက်မှာတော့လူများမြင်တာတဲ့အပေါ်ရင်တွေ့ကြောင်းလည်းမလို့ပဲလုပ်တယ်။ဒါဒီနှစ်ခုလုံးမှာတော့အတူတူပါပဲ။အပေါ်ရင်ကြောင်းတာနဲ့လုံးဝမကြောင်းတာနဲ့နည်းနည်းလေးပဲကွာတယ်အစိုးရ20မှာ။နောက်လာမယ့်အစိုးရတော့ကိုကြိုပြီးတော့ပြောထားကြတာကျွန်တော်ဒီပညာရေးနဲ့ပတ်သက်ပြီးတော့ပြည်ရင်ကောင်းလည်းမရှိလို့ရှိရင်လူများတဲ့အပေါ်ရောပြည်ရင်ကောင်းလဲတာမျိုးပဲ။အသွေးနှစ်တာတာပိုင်းဆိုင်ရာကိုပြည်ရင်ကောင်းလဲဖြစ်ခြင်းလေ။မြန်မာနိုင်ငံမှာပြီးခဲ့တဲ့2010ကစလို့လက်ရှိအချိန်အထိဆယ်စုနှစ်နီးပါးကာလအတွင်းပညာရေးပြုပြင်ပြောင်းလဲမှုဆောင်ရွက်ခဲ့ရမှာလူအများမြင်သာစေတဲ့အခြေခံပညာအဆင့်ကသင်ယိုးညွှန်းနှန်းတချို့ပြောင်းလဲခဲ့တာနဲ့ပြီးခဲ့တဲ့2015-2016ဘဏ္ဍာနှစ်ကစလို့ပညာရေးကဏ္ဍအတွက်အသုံးစရိတ်ကိုအရင်ကထက်အနည်းငယ်တိုးမြှင့်ပေးခဲ့တာသာရှိတယ်လို့လေ့လာသူတွေကပြောပါတယ်အစိုးရကပညာရေးအသုံးစရိတ်တိုးမြှင့်သုံးစွဲလာခဲ့တယ်လို့ဆိုပေမဲ့ကာကွယ်ရေးအသုံးစရိတ်နဲ့ရှင်ရင်ပမာဏကွာခြားလွန်းနေတာမို့နှစ်ဆက်ဗဏ္ဍာငွေချထားချိန်ရောက်တိုင်းဝေဖန်ခံနေရဆဲဖြစ်ပါတယ်။တခြားသောဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေဆောင်ရွက်တာထက်ပညာရေးကဏ္ဍမှာယင်းနှိမ့်မြုပ်နှံမှုဆောင်ရွက်တာကိုအစိုးရကဦးစားပေးလှုပ်ဆောင်သင့်တယ်လို့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောပါတယ်။ကိုနိုင်ငံသားတွေပညာတတ်အောင်ကိုနိုင်ငံသားတွေကျန်းမာအောင်အလုပ်ကံခွင့်တွေတည်ပြီးနိုင်အောင်ကျွန်တော်တို့အစိုးရကမူဝါဒကောင်းကောင်းနဲ့အဲ့ဒီကဏ္ဍတွေမှာရည်ရည်ညွှန်နိုင်ရမယ်ကျွန်တော်တို့ရန်ကုန်မြို့တည်ထိုင်မှငေးလို့ဟာမျိုးနောက်မှလို့ဘိုးဘေရထားနောက်မှလို့ကျောင်းကောင်းကောင်းစောက်ပြီးပါကလေးတွေပညာရေးစနစ်ကြီးကောင်းအောင်ပြုမြင့်တောင်းလေးပြီးပါကလေးတွေပညာတင်မဲ့ဆရာမတွေကိုတက်အောင်လုပ်ပြီးပါအဲ့ဆရာဆရာမတွေကျောင်းတင်ကျင်စိတ်ရှိအောင်သူတို့ဘဝအနာဂတ်တွေကိုတောင်းဝန်ယူပြီးပါအစိုးရကလူတိုင်းစာတက်မြောက်ရေးအတွက်အခြေခံပညာအဆင့်ကျောင်းသူကျောင်းသားတိုင်းကိုအစိုးရကကျောင်းလကကင်းလို့ခွင့်နဲ့လိုအပ်တဲ့ကျောင်းသုံးပစ္စည်းနဲ့သင်ထောက်ကူပစ္စည်းထောက်ပံ့မှုတွေပေးဖို့လိုအပ်တယ်လို့တက္ကသိုလ်အဆင့်မှာတော့နိုင်ငံတကာအဆင့်မီပညာရက်တွေသင်ကြားနိုင်ဖို့အစိုးရရဲ့စိုက်ထုတ်သုံးစွဲငွေကိုသာအားကိုးနေလို့မရပဲကျောင်းလကားတွေကိုတင့်တင့်နဲ့နှုံထားတိုးမြင့်ကောက်ခံပြီးတော့နိုင်ငံတကာအဆင့်မီဆရာဆရာမတွေငှားယမ်းတင်ကြားနိုင်ရေးဆောင်ရွက်ဖို့တင့်တယ်လို့လေ့လာသူတွေကအကြံပြုပါတယ်နိုင်ငံတကာအဆင့်မီပညာရေးကိုမျှော်လင့်နေဆိုရင်နှစ်ပေါင်းများစွာနောက်ကျကြံခဲ့တဲ့မြမပညာရေးအတွက်လက်ရှိဆရာဆရာမတွေကိုထိရောက်တဲ့မိုးမှန်သင်တန်းတွေဥစွာပို့ချဖို့လိုအပ်နေတယ်လို့ဆရာဆရာမတွေကပြောပါတယ်ဒီလိုပြောတဲ့သူတွေထဲမှာမြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကအတွင်းရေးမှူးဦးစော်မျိုးလှိုင်လည်းပါဝင်ပါတယ်ကျွန်တော်တို့ဒီကျောင်းသားဘဝတွေတုန်းကသင်ဆိုးရတဲ့ကတည်းကတကယ်တော့အသက်မထားတဲ့အားတွေမပြည့်မီအောင်မတက်ခဲ့ရဘူးကျွန်တော်တို့အများထားသောကျောင်းသားများတဲ့ဆိုင်မှာကျွန်တော်စာလေးနည်းနည်းပို့လုပ်တဲ့လူတွေဆိုတော့ဆရာအမတ်ချက်ဒီချင်းလေးနဲ့ပြည့်လာပြီးကျွန်တော်ဆရာဖြစ်လာတယ်ဒါပေမဲ့ကျွန်တော်တို့ဝန်ခံရင်ကျွန်တော်တို့ကိုယ်တိုင်ကဒီစာလေးပေါ်မှာတကယ်လုံလောက်အောင်ဒီကွာဆိုနားလေခဲ့တာလေမဟုတ်ဘဲနဲ့ကျွန်တော်တို့ဆရာလေးဖြစ်လာတယ်။ဘောနောက်ဒီစနစ်ဆိုးရဲနေထွက်လာတဲ့သူတွေဖြစ်နေတယ်။အဲ့တော့ဒီလူတွေအများစုကျွန်တော်တို့ကတင်နန်းနေပြီးကိုစီကြပေါ့ကိုလို့တယ်။နိုင်ငံတကာအဆင့်မီပညာရေးအတွက်အစိုးရကငွေကြေးစိုက်ထုတ်ပြီးနိုင်ငံတကာကိုထူးချွန်ကြောင်းသားတွေပညာတော်သင်စေလွတ်ဖို့လိုအပ်တယ်လို့လည်းထောက်ပြတာလည်းရှိပါတယ်။မြန်မာနိုင်ငံမှာတော့အစိုးရကငွေကြေးစိုက်ထုတ်ပြီးတော့ပညာတော်သင်စေလွှတ်တာထက်နိုင်ငံတကာကဖွံ့ဖြိုးဆဲနိုင်ငံမလို့မြန်မာနိုင်ငံကကျောင်းသူကျောင်းသားတချို့ကိုအချိုးကျအရေးအတွက်နဲ့ပညာတော်သင်ခေါ်တာသာရှိတယ်လို့ပညာရေးအတိုင်းဝိုင်းကပြောပါတယ်ပညာရေးဝန်ကြီးဌာနရဲ့ဆင်းတွေအရတော့ကျောင်းသူကျောင်းသား100ကျော်ကိုအင်္ဂလန်၊ဩစတြေးလျ၊တရုတ်၊ဂျာမနီ၊ထိုင်းနဲ့အမေရိကန်နိုင်ငံတွေကိုပညာတော်သင်စေလွှတ်ထားတာတွေ့ရပါတယ်
ปัญญาจอเตนวยกูมีมีสิลบิยอบเนี่ยต้องพิวนายเมซอยนั่งเงี้ยจอจูชิมาติชาเบลูเปลี่ยนใจวันจีฮาวอุเยทกะมาเช็บอยู่ว่าเลยในงานพิวนจะเอาเรื่องดูเด่นในงานนี้บ่เพราะฉะนั้นในนี้นะจอเตยูดูยีนันโอชิไดโรชินตัวในงานในงานดูในงานนั้นกูปัญญาจอเตนเช่นเนี่ยนะตัวตุ๊ดในงานดูดีนี่เนี่ยดูแลกูตัวในอย่างอ๋อลบิยอมาปัญญาจอเตนเนี่ยเปลี่ยนอะไรตัวจูนูชิบูดูเข้าแล้วบ่เพราะฉะนั้นนัทเอาเสร็จเลยเสร็งงานมาเรื่องอะไรแต่มาแล้วปัญญาจอเตนสุขสุขดูเข้าเลยตัวที่เบี้ยงตัวเลยขาจารอไอ้สิ่งที่ยังยัดตัวเลยยังว่าอยู่ท่าเกเรดูดีเรามาเสพตัวกูไม่เอาบาลูมีอะไรเสร็จลงเลยด่าเราจนหัวใจหมดปัญญาเราตอนนี้มีอะไรด่าเราในงานด้วยปุ๊บเราจูสีด่าเราอ่ะมันเนี่ยมาปัญญาอีหลอกมาในงานนักปัญญาอีเนี่ยที่ตุ้ยลาดูเรื่องปีนี้มาเนี่ยต้องใช้ยามาเลยอันนี้เนี่ยเบี้ยปัญญาเราตอนตัวยาวเขยเสียเสียมาเรื่องสนิทเขาเนี่ยมาเนี่ยเทเบี้ยต้องจูเรื่องขามาที่ยามุอันนี้เนี่ยอะไรสิเหรอทั่วไปจะจาราเลยสิวะเลยทีโลโลอาจจะเปลี่ยนแปลงในโรงงานนี้ก็ที่ยาวๆสามเดือนนั่นบุปัญญาอีกขนาดมาในงานอีมีชื่อเรียกอุตส่าห์ดูโลอาจจะแล้วแม้สุยาเดลเลตมาปัญญาอีอาจจะวันงาวันจีพิลามาดูเช่นในงานอีมีชื่อดูกาปัญญาอีวันจีพิลาบุเนื้อเล่นในดูเรื่องชื่อจ้าเต็มใจเลยว่าเรื่อง